သူ့လိုအမညီမလေးပေါ့တင်းတင်းနာနာဝေးလာတွေကိုလုပ်မယ်အမတို့ကတော့ဟိုမောင်နှမတွေတဲ့တယ်ပေါ့နော်အမညီမလေးလည်းအမလည်းလည်းတဲ့တယ်တယောက်နဲ့တယောက်လည်းချစ်ကြတယ်ပေါ့နော်အဲ့တော့အမတို့ကအဆင်ပြေတယ်ပဲသူကအခုနောက်ပိုင်းအရွယ်ရောက်လာတော့အတူတူပို့တော့ဖြစ်လာသေးတယ်ပေါ့နော်နောက်သူကအရွယ်ရောက်လာတော့အမဘာလုပ်လဲသူလည်းလှုပ်ချင်တယ်အတူတူပေါ့အမလည်းခါလေးအမတယောက်ထဲသွားမှပြင်တယ်လေအလှပင်းစားအဲ့လိုစပါးတွေပါတယ်သွားအဲခေါင်းကြောက်ရှော်မဲမိရဲ့အဲ့လိုအတူတူသွားကြတာများတယ်တဲတဲနေဆိုတာအစားအဲ့လိုအတူတူပေါ့အယောင်တွေပါတယ်ကဆိုင်ညီမညာအဲ့လိုမျိုးအဖော်ရလာပေါ့နော်ပို့ပြီးတော့သူကအရွယ်ရောက်လာပို့ပြီးရင်ပို့ပြီးတော့အတူတူသွားတာပုံများလာတာအမသူ့ငယ်ဘဝမမေ့နိုင်တဲ့အမှတ်ရသူ့ငယ်ဘဝတွေမှာရှိတယ်။အဲဘာလဲဆိုတော့ तू ကငယ်တော့ရှိတယ်လားမနောက်ပြောင်းလဲလေ။ဆိုရလေဒီလားလေးပဲတဖုတ်ပဲဒီနောက်မှာအပြောင်းလဲ तू ကဘယ်လောက်ထိနေခဲ့ရလဲဆိုတော့အဲ့ဆိုရင်လည်း तू ခုနှစ်တန်းထိနေရတာ။ငယ်တော့တဖုတ်လေး तू အကုန်ဖတ်ထားတယ်ဒါမှအမမှာရှိတယ်အဲ့တဖုတ်လေး။အဲ့ဒါလေးရှိရဲ့အဲ့တော့သူအိမ်မှာဓပုံလေးထားတဲ့နေရာရှိရဲ့လေဓပုံလေးတိမ်ထားတယ်အဲ့ဒါထဲမှာသူ့ဓပုံငငယ်ရဟာအကုန်သူတယောက်ထဲတော့တိမ်ထားတာဘာလို့ဖို့လဲလို့မေးတော့မမုံ့တဲ့ငငယ်ကယူဆိုးလို့ပဲဖော်ကောင်လုံးခံရမှာဆိုလို့ကဒါပေမဲ့သူအဲ့ဒီဟို12နှစ်ပြည့်ဟောသူမှတ်ပုံတင်လို့တယ်လေအဲ့သူမှတ်ပုံနေရဲ့နေရာဓပုံလေးကရှိတယ်လမနောက်ပြောင်းလေးနဲ့12နှစ်ဆိုတော့အဲအခုမှဟိုတလောကမှာတော့လဲထားတာ16နှစ်ပြည့်တော့ပြန်လဲထားတာအခုမှဇဝင်လေးနဲ့ပြန်ဖြစ်သွားငယ်ဘဝဆိုတော့အဲ့ဇဝင်လေးနဲ့သူအရန်လိုက်တယ်လို့အခုထားရလဲလှမှာခေါ်လီပေါ့ကောင်းလားကောင်းလားဆိုရင်သူကပြောပြောနေတတ်တယ်။ဒါကအားအလေးသူသဘောကျတယ်ပြောနေတယ်ဆင်ချက်မှမထားဘူး။ပြီးရင်တော့အကောင်းမြင်တယ်ကိစ္စတခုပမာတခုဖြစ်လာရင်သူကအကောင်းမြင်စိတ်နဲ့တွေးတယ်ပေါ့။သူမြင်တဲ့ရှုထောက်ကတမျိုးပေါ့နော်ကောင်းတယ်။ပြီးလို့ရှိရင်လူတွေပေါ်မှာသူဆက်ဆံတာဆက်ဆံရေးအရင်ကောင်းတယ်။အမအားအလေးကြိုက်တယ်။ဟိုခလေးနဲ့မလိုက်အောင်သူကဆက်ဆံရေးပြည့်ပြည့်တယ်။နောက်သူကလည်းဟိုချွချွနွဲ့နွဲ့လဲသူကနေတက်တယ်။သူနေတက်တယ်ကွာလဲတယ်သူကတည့်ရမှာအိမ်မှာဆိုလဲသူကမိန်းနာကိုကက်ချွဲအဲဘလူချွဲရရဲ့အဆင်ပြေမလဲဒါသူနားလဲတယ်။ညာစားပေါ့နော်အဲ့လိုမျိုးအိမ်မှာဆိုလဲအမနားကက်လိုက်အမေနားကက်လိုက်အကိုရင်းကိုချွဲလိုက်အဲ့သူအငယ်ဆုံးဆိုအားလုံးမယ်။အဲ့ဒါလေးကောင်းမယ်။မကောင်းလို့ဆိုတာနည်းပါတယ်အဲ့လမ်းတော့အရင်ကြီးတော့မရှိဘူးဒါပေမဲ့ခါလေးသူစိတ်တူရင်တော့သူစကားပြောရဆိုမကောင်းခါလေးကကက်လန့်ပြန်ပြောတာလေအဲ့ချိန်ကျရင်ထုတ်ကျန်လာအားလေးလောက်ပဲကျွန်တော်အဆင်ပြေပါတယ်ခါလေးအယူဆမတူတဲ့ခါကျရင်တော့အဲနည်းနည်းညင်းတာပေါ့နော်အားလောက်ပဲအဲနောက်တစ်ခုရှိသေးတယ်အခန်းလေးကိုလာလာပြီးတော့ဖွာအားလည်းကြိုက်ဘူးလာပြီးပါဖတယ်အစားတောက်နေတော့ယူလာပါရဲ့ပြီးလို့ရှိရင်အဲ့ဒါလေးအဲ့တိုင်းပကန်းနေဒီတိုင်းထားခင်ပြန်သိမ်ပါဆိုသိမ်ဦးတတိမိတနေ့အာပြီးလို့ရှိရင်နေတိုင်းအခန်းလေးမှာ24နိုင်လုံးလာမနေနဲ့လို့ဘဲနဲ့ဖုန်းပြောလို့လည်းမရမစင်းပေအမအိမ်ရမှာလာကက်အိမ်နေပြီးတော့ဖုန်းလာတုံးနေရအမမေတော်မလေးအပေါ်တက်သွားပြီဘာလုံးလုံးနေရလဲမစင်းလာဘူးအောက်မှာမနေဘူးသူကအမမနဲ့အခန်းထဲမှာလာနေရမိုးလေးမိတော့အခန်းထဲလာတယ်အမရဲ့မိတ်ကနဲ့မိတ်အလှပြင်တယ်အမရဲ့အိမ်သားသုံးတယ်အမခန်းမှာပဲရင်ချိုးတယ်ပေလုံးထွေးပြီးတော့ဖွာတယ်မှာလည်းထားခဲတယ်ပေဆိုရင်သူကမကြိုက်ဘူးဆိုလို့ရှိရင်သူ့ကိုပြောလို့မအဲစိတ်ပုတ်တယ်ပေါ့အဲ့လိုပုံစံမျိုးသူကပြောချင်သေးတာစီကန်းတိတ်မရှိဘူးခါလေးကြိုက်အဲ့ဒါလေးကလွဲလို့ပေါ့နော်နောက်အဲ့လိုပေါ့အဲ့ဒါလေးပါပဲကျန်လာစစ်ပြပါခလေးဆိုလဲတော့တည်ရမလားအမတွေကိုနိုင်ကျင်တာပေါ့နော်အမခန်းလာဖွာမယ်သုံးမယ်အမဆိုရင်စိတ်ပုတ်တယ်ဖြစ်ရောအဲ့ဒါလေးပဲအာမမညီမလေးကိုတော့အမအောင်မြင်စေချင်တယ်အောင်မြင်စေချင်တယ်အဲ့တော့သူကသူ့အလေးနဲ့သူ့ဖန်လေးနဲ့သူပေါ့နော်သူကလေးနဲ့သူတော့ရှိပါတယ်သူမြန်မာဝတ်စုံတွေမုံထမိန်တွေဝတ်တော့လဲသူသိကြတယ်လို့များတယ်အမမန္တလေးပြီးသွားတော့လဲသူ့ကိုသိရလို့ရှိရဲတသက်ပဲအမတို့တော့မသိသူ့တော့မသိသေးတယ်တချို့ပါနော်အဲဝီလာရီပါကြသူ့သိကြတယ်ထမိန်လေးတွေဝွတ်နေတော့အဲလို့ဆိုတော့နောက်တော့ချစ်စရာကောင်းတယ်အဲလိုမျိုးတော့ဟိုအမတို့အများကြီးပေါ့လေသူနေရာရစေချင်တယ်အဲတော့သူကကြိုးစားပါတယ်အဲတော့အရွယ်လေးအရင်ငယ်သေးတယ်လေအများကြီးကြိုးစားခွင့်ရှိပါသေးတယ်နောက်သူဒီ3လပိုင်းလောက်ကြာရင်သူဇလန်းတွဲတစ်ခုရရမယ်သူခေါင်းဆောင်လားမသိဘူးအဲ့လိုမျိုးဆိုအဲ့ဒီခါလေးလဲသူဟိုကောင်းမွန်ရိုက်နိုင်လိမ့်ပြီးတော့နာမည်လေးနည်းနည်းပါရမယ်လို့အမမျှော်လင့်ထားတယ်ဟိုဖြစ်စီချင်တယ်ဗောလေအဲ့တော့ကြိုးစားလို့သူကလည်းကြိုးစားပါတယ်ပြီးတော့ဒီကပ်ပို့ပြီးတော့
ဟုတ်လားပြောလို့ပေါ့အမအကိုတိတက်ပါစေလို့